အခန်းနှင့်မှတ်မှတ်ရရထိုနေ့ကမိုးရွာနေသည်မိုးရွာနေမှန်းလဲခြံပြင်ရောက်မှကျမတို့နှစ်ဦးတည်ကြသည်မောင်နှင့်ကျမမောင်နှင့်ကျမနှစ်ဦးဆေးဖြူတုတ်ထားသောတံတားလေးပေါ်၌ရုံရင်းဆိုင်ကဖြစ်နေကြသည်ကိုရင်းရင်းမြောင်းနှင်းမှချတဲ့ကလေးနှစ်ဦးကအထူးဆန်းသပွဲကြည့်နေကြသည်မိမိပြပြဖြစ်သွားမှာပါဟူသောဖြစ်တဲ့စကားကိုယုတ်တိအကြားရောက်လာမိသည်မောင်ပြောခဲ့သောစကားမဟုတ်နိုင်မောင်နှင့်ပတ်သက်သမျှကျမအစွဲလန်းကြီးမသည်ကိုမောင်အသိဆုံးပါရှင်းတတ်နေသောစပွဲပေါ်မှာတခုခုလိုနေသေးသည်မောင်တက်ပုံလိုနေတာပဲထင်းရှိတတထဲမှာမှောက်သိမ်းထားသောဖိုတိုစတန်ကိုထုတ်ယူ၍လက်ကင်ပွားဖြင့်ဖုံတုပ်ပေးလိုက်သည်မောင်တက်ပုံရိုက်လျင်အပြင်မှလိုကြည့်မကောင်းပါတက်ပုံထဲတွင်မောင်နှခမ်းအောင်နှခမ်းသည်ငကိုထက်ပို၍ထုထဲနေပြီးအနှဲငယ်အလင်းရိပ်ကျလျင်ပင်တွဲကျလူနီပါဖြစ်သွားသည်မောင်မျက်လုံးများကအပြင်မှလောက်မဆူးရှပဲရှက်ကိုးရှက်ကန်ဖြစ်နေတတ်သည်နောက်ပြီးရေလိုက်လျင်တအားချစ်ဖို့ကောင်းသောမောင်သည်တပ်ပုံထဲမှမိတို့မှမရေပြုံးတတ်ပါမောင်ရေမောသည့်အချိန်တွင်ကျမငေးမောကြည့်မိ၍မောင်ကကလေးလိုပဲနော်ဟုတဖွားဖွားရေရွတ်တိုင်းစိတ်တူထက်သောမောင်သည်ကျမကိုတော့မကြာခဏစိတ်ကောက်တတ်ပါသည်မောင်မို့စိတ်ကောက်ပြီဆိုလျင်ကျမကအမြဲရှိမိတတ်သည်မောင်စိတ်ကောက်ပြီဆိုလျင်နက်နက်တိုင်းကျမစီလာနေကြမလာတော့ပါဆေးရုံမှာလဲမောင်နဲ့တဖွဲတည်းမဟုတ်၍ကျမတို့နှစ်ယောက်မတွေ့ကြပါထိုအခါကျမကညနေကြောင်းစင်းလျင်ဤအိမ်သို့လာရပါသည်အခန်းထဲမှာတယောက်တည်းထိုင်၍ဖဲရိုက်နေသောမောင်ကိုကျမချော့ရတတ်ပါသည်အများအဖြင့်မောင်နေ့လေကဘာစားသလဲဟုသာမေးတတ်သည်မောင်ကမကြားချင်အောင်စောင့်နေတတ်ပါသည်မောင်သည်ညစာကိုအင်းရှင်ထံမှထမင်းချယူစားပြီးနေ့လယ်စာကိုကျောင်းဝန်းကြီးကစားတောက်ဆိုင်တစ်ခုခုမှကျုံတလို့စားတတ်ပါသည်တခါတရံမောင်ပတ်စံပြက်သည့်နေ့အခါမျိုးမှာနေ့လယ်စာဘုံမရှိသည့်အခါမှကျမတို့အဆောင်မှကျမအတွက်နေ့လယ်စာထမင်းဟင်းကိုထမင်းဘူးရဲတွင်ပြစ်သိမ့်နေအောင်ထည့်လာပြီးစေးယုံကြီးကစတင်ခန်းမှတည်ရတာတွင်ဖြစ်စေ၊ကျောင်းကစတင်ခန်းမှတွင်ဖြစ်စေ၊ကျောင်းကန်တီးမှလက်ဖက်ရည်တောင်ရင်ဖြစ်စေ၊ကျမတို့နှစ်ယောက်အတူစားတတ်ကြပါသည်။ကျမကိုမောင်စိတ်ကောက်လျင်ပတ်စံပြက်နေစေကမူနေ့လယ်စာကိုကျမနှင့်အတူမစားတော့ပါ။အဆောင်ကြီးတငယ်စင်းတယောက်ယောက်ထံမှသွားစားလျင်စားမည်။သို့မဟုတ်တစ်ချက်လောက်မှမရှိတော့လျင်ဝင်းတည်တာလက်ဖက်ရည်ဆိုင်မှအကျွေးသွားတာမည်။ပြီးဘသူနဲ့မှစကားမပြောဘဲစေးယုံစင်းစရာရှိလျင်သွားမည်အတန်းမရှိတော့လျင်နန်းရှိသူပြန်လာပြီးသူ့အခန်းချင်းချင်းကလေးတွေကဂရင်ပေါ်မှာမှောက်လျက်လဲနေပြီးကျမလာအချောက်ကိုစောင့်နေမည်မောင်စိတ်ကောက်ပြီးဆိုလျင်ကျမညနေစာထမင်းယူထားဖို့တငယ်ချင်းကိုမှာပြီးနန်းရှိသူအလျင်ဆုံးလာခဲ့ရသည်မောင်နေ့လျာပါစားလဲမောင်မဖြေပါကျမကမောင်အတွက်ယူလာတော့တိုင်းတုံပေါင်းမုံကိုထောပတ်တုတ်၍တကြားဖြူကမောင်ကိုကြွေပါသည်မောင်သည်ပေါင်းမုံထောပတ်တုတ်ကိုအလွန်ကြိုက်သည်တစ်ခါလောက်လေးကြွေယုံနှင့်မောင်စားမိထင်လျင်မှားသွားလိမ့်မည်မောင်သည်တစ်ခါတည်းရန်စိတ်ရှိလက်ရှိကောက်နေတတ်၏မောင်စားနေမှာတီးလို့ဝယ်လာတာစားနော်ဒီလောက်နဲ့မောင်စိတ်ကောက်မပြေတတ်ပါကဲကဲနောက်တစ်ခါဆိုရင်မောင်မကြိုက်ဘဲတယောက်တည်းရွေးရှင်သွားမကြည့်တော့ဘူးနော်မောင်စိတ်ကောက်မီဆိုလဲကောက်ချင်စရာကျမသည်ရုပ်ရှင်ကားတစ်ခုကိုကြိုက်ပြီးဆိုလျင်မိကဲ့သို့အခက်ခဲမျိုးရှိနေပါစေကြည့်ပြအောင်ကြည့်တတ်ပါသည်မောင်နှင်းကျမအဖွဲချင်းမတူသဖြင့်အားလက်ချင်းချင်းလည်းမတူပါကျမအားလက်ချင်းတွင်မောင်ကဆေးရုံမှာတူတိုရီယယ်ရှိခြင်းရှိမည်လက်ချာရှိခြင်းရှိမည်သို့မဟုတ်အောင်ဆန်းဆောင်မှာဖဲဝိုင်းဖြစ်ခြင်းဖြစ်နေမည်ကျမကတော့ကျမအားလက်ချင်းဆိုလျင်အဖေါ်တယောက်ယောက်ခေါ်၍ရွှေရှင်တောက်ကြည့်ပြလိုက်တာပါပဲအဖေါ်လိုက်မိသူမရှိလဲကျမတယောက်ထဲတောက်ကြည့်သည်ထိုအခါမောင်ကအယမ်းစိတ်ဆိုးသည်ပထမနေကလေးကခင်မင်ရင်းနှီးလာတော့ကျမနှင့်ဝါဒနာတူဇရိုက်တူတငယ်ချင်းယောက်ျားကလေးများနဲ့တမိတ်တမျောစကားလက်ဖက်ရည်ဆိုင်မှာပြောနေကြလျင်မောင်စိတ်ကောက်မည်မိန်းကလေးကမိန်းကလေးနဲ့မတူဘူးဟုအပြစ်တင်ရှုတ်ချမည်
မသိမ့်တော်လာဆိုတိတ်လို့ချင်တယ်နည်းနည်းမှထိန်သိမ်းမှုမရှိဘူးဟုလူကြီးတယောက်လိုမပြီးနိုင်မစင်းနိုင်အပြစ်ဆိုနေတော့သည်ရိုးရိုးတသားစကားပြောတာပဲဥစ္စာမောင်ကလည်းနောက်ပြီးသူ့မှာလည်းရှိစားနဲ့မောင်လည်းအသည့်မရှိနဲ့တဲ့ကျမကအနှဲငယ်စိတ်ကောက်ဖို့ကြံရွယ်စေသူကအလျင်စိတ်ကောက်လေသည်တကယ်ပါပဲတော့ပထမနေ့ကလေးကခင်လာတာအခုပဲ9နှစ်ရှိနေပြီသူနဲ့ရည်စားဖြစ်မှာပဲချုပ်ချယ်တာခံရတော့တယ်မကြုံဘူးပါဘူးခင်စံဝင်းကားဖြင့်ဝင်းမြင့်ထုံကိုစိတ်မကောက်ပါဘူးသူပဲငေါ့ကောက်ကောက်နေတော့တာပဲကျမကသူကြားလောက်အောင်တိတ်လဲအသံမကျေအောင်ခတ်တူးတူးဖြင့်တွတ်တွတ်ညင်းညူလျင်သူကတော့မကြားဟန်ဆောင်နေတာပါပဲဘာရမရေးကြီးပြောကြရှိလို့နှစ်နိုင်သုံးနိုင်ကြောင်ထိုင်နေကြတာလေမောင်သည်ကျမကိုယောက်ျားလေးတငယ်ချင်းနဲ့ပတ်သက်လျင်အနေငယ်မြစိတ်မချတတ်ပါမောင်ကိုကျမ600သောနီးမြမှာမမှန်မိလောက်အောင်မြပြခြင်းမရှိပါကျမသည်တခါတရံချောင်းနီးတစ်ခုတည်းကိုသာထပ်တလဲလဲတုံတတ်ပါသည်ပေါမုံထောပတ်တုတ်ကျွေ၍ချော့သောအချိန်လေးသည်တိတ်မဆူရသောပရိပခတစ်ခုတည်းအတွက်ဖြစ်သည်ရှုပ်ဝနေသောမောင်ဝခန်းကိုရှင်းလင်း၍မောင်အဝယ်စားတချို့ကိုခောက်သိတချို့ကိုလျှော့ပွေ၍မောင်ညမောင်အတွက်ညစာကိုပြင်ဆင်၍ချော့ရပြီးဆိုလျင်ပရိပခနည်းနည်းကြီးသောကြောင့်ဖြစ်သည်တိတ်ဆိတ်ဆိုလျင်မောင်သည်ထမင်းပကံများဂျိုင်များကိုပြစ်ပေါက်ရိုက်ခွဲတတ်သည်ဤတခါတော့ကညစေးတဲ့စာကိုအယောင်ဆိုင်မှယောက်ျားလေးတင်ငယ်ချင်းတယောက်နှင့်ပတ်သက်၍အကြီးအကျယ်စကားများခဲ့ပူသည်ကျမကတော့ဒီကိစ္စနဲ့ပတ်သက်၍ကျမအပြစ်မဟုတ်ဟုအမဲယုံကြည်၏မောင်သည်ဈေးကြိုဖြစ်စေတရုတ်တန်းညစေးဖြစ်စေကျမကိုဘယ်တော့မှလိုက်မပို့တတ်ပါမောင်ကတမျိုးပါပဲမောင်ဒရက်စ်ပို့ရက်ဝယ်ရင်တောင်မောင်ဘယ်တော့မှမလိုက်ချင်တတ်ထို့ကြောင့်လဲဈေးသွားလျင်မောင်ကိုမခေါ်ဖြစ်ခဲ့ပါညစေးမှာစောက်အုပ်သွားဝယ်ခြင်းသွားရောင်းခြင်းအမှုကိစ္စတို့၌မောင်ကိုဘယ်တော့မှအာမကိုခဲ့တငယ်ချင်းနှင့်အတူသွားစမြင့်ဖြစ်သည်ညစေးသွားသောနေ့ဤနောက်တစ်နေ့တွင်ကျမတို့နှစ်ယောက်ဆေးဆိုးကြစမြင့်ဖြစ်သည်တခါမှာတော့မောင်ကညာစီကကောင်တွေအလကားကောင်တွေနင်တနေ့ဒုက္ခရောက်မယ်ဟူသောအတိပယ်မျိုးမောင်စကားအတိအကျတိုင်းမှတ်မှတ်မိပါကျမကိုပြောလာသည်ကျမကတငယ်စင်းဘက်မှမခံမရက်နိုင်ဖြစ်ပြီးမောင်ကိုပြန်အော်မိ၏မောင်တော့သူများကိုအသက်လွတ်မစော်ကားနဲ့ထွန်းထွန်းကမောင်ထက်တောင်ချစ်ကိုနားလေသေးတယ်သိလားဤစကားတခွန်းသည်မောင်ကိုပြင်းထန်စွာနာကျင်စေဟန်တူပါသည်မောင်ကကျောက်စီရကောင်းလောက်အောင်တောက်တစ်ချက်ခောက်ပြီးကျမကိုရိုက်မလို့လက်ရွေလိုက်သည်ပြီးမှသူ့စိတ်ကိုပြန်ထင်းကကျမကိုအကြာကြီးငေးမောဆက်ကြည့်နေခဲ့သည်ထိုအခါကျမကျမစကားသည်မြင်မြလေးနဲ့ကြောင်းပြင်းထန်ဆူချကြောင်းသိရတော့သည်သို့တော့မတက်နိုင်တော့ပါအချိန်ဤအားလုံးလွန်ပြီးပြီကျမငေးကြည့်နေစေမောင်ကပြုံးပြသည်မောင်အပြုံးကိုကျမမကြည့်ရပါကောင်းပြီလေဒါဆိုလေမောင်ထက်နားလေတဲ့သူနဲ့ဘာဖြစ်လို့အတူမနေတာလဲထုံမြသာစကားတူတူလေးဆိုပြီးမောင်ကခြာခနဲလှည့်ထွက်သွားသည်ကျမကြောင်ရက်မနေပဲမောင်နောက်ကချက်ချင်းအပြေးအလွှာလိုက်သွားခဲ့သည်အဲ့ဒီတော့ကများကျမဘာလို့ရမှန်းမသိပဲတငွေကိုတရေရေကြံနေခဲ့ရင်မောင်နဲ့ကျမအလွန်စောစွာလမ်းခွဲကြရမည်ဖြစ်ကြောင်းပြန်တွေးမိတိုင်းယခုတိုင်းရင်ဖို့ထိတ်လန့်စေဖြစ်သည်မမရရထိုနေ့ကမိုးရွာနေသည်မိုးရွာနေမှလဲခြံပြင်ရောက်မှကျမတို့နှစ်ဦးတိကြသည်မောင်နှင်ကျမနှစ်ဦးဆေးဖြူတုတ်ထားသောဒရာလေးပေါ်၌ရုံးရင်ဆန်ကဖြစ်နေကြသည်ကိုရေနီမြောင်းနှင်းမှခြေလေးလေးနှစ်ဦးကအထူးဆန်းသပွဲကြည့်နေကြသည်မောင်ဘယ်မှမတော်ပါနဲ့ချစ်ကိုတနာပါအောင်ကွယ်ခမယောက်နားမလဲတဲ့လူနဲ့ဘာဖြစ်လို့ဆက်နေခြင်းရတာလဲတောပစီပေါ့မဟုတ်ဘူးချစ်နောက်ကိုမောင်မကြိုက်တာဘာတခုမှမလုပ်တော့ပါဘူးအိမ်နဲ့ကိုပြန်လိုက်ခဲ့ပါနော်မကြိမ်နဲ့ချစ်ကိုရိုက်ပြစ်ပါမောင်ကျမကိုဘယ်တော့ငားမှမရိုက်ဘူးပါမိုးဆူရွှဲနေမှန်းအခုမှသတိရသွားတော့မောင်သည်မကောင်းတဲ့၍လိုက်လာရသောအမှုရာမျိုးဖြင့်ကျမဘေးမှပါလာတော့ကြောင့်ကျမပျော်မိသည်မှာဘာနည်းမှနိုင်ရရမည်မထင်ပါအခန်းပြန်ရောက်တော့ငူငငန်ကြီးမတက်ရက်နေတော့မောင်ရဲ့အဝတ်စုတွေကိုကျမကချုပ်ပေးလိုက်သည်လုံးကြီးဆွဲချုပ်မိဟန်ပြင်တော့မောင်ကကမန်းကန်းပြန်ဆွဲထားပြီးကလေးမဟုတ်ဘူးကိုဘသာကိုလဲမယ်ဟုခန့်ငေါ့ငေါ့ဆိုသည်
Mang besu lebi doa ka, cuma ka mang Yesus uo miago, akhirnya binga jura ma tualan di, biarlah di itu, mang ngaro mada jadi miamang jomni se. Cuma mana tu bawa gu juju, mang sebien Yesus miago, cipya tobi, mami demi lantau bedi, mang ka mana cha nengen ma masyoba. Kalian dah soli, pulai dia jenno hu, cuma gu sada tole. Jakudaka, alon nienda driwi nidi. Nebize, kamyaz benul le so ni abe, gua gudok. Di nienda mana tapi, kasa sa biolai doja, cuma sete amian galam nidi. Dodo, cuma ga, cobi solian, sese lese coda dum hola. Mau nga, cikgu munda bilai? Mau mezi lolong lego, suan nyu milai doa kalle, mau cuma gu ngoji bi. Bama biar macam apa? Cikgu kau muda yang no ma? Naku, mau mencari apa doa mama lalu doa no? Nada kalau yang tapi lagi, mau kerjain bodo, kopi bi tengah lagi. Cuma aku agak kat dulu mina cincin yang jin ni di. Ma cuma aku, mau aku doa apa doa bi, mau bago nai lagi. Mau macam apa? Siung le macam apa? Tuna, mau nak kau cuma nai apa di? Pertama-ro, mau kaki di nyentak ni deh di. Nampai, cuma mana aku jumpai leh jom lawat di. Mau bah biarlah ni sura aku tini do, cuma galai, mau aku terapian payu, mau nak kau nampian di. Pay bawa nampai mana dah pay ni? Ama nampai pak, mau mana ni do ba? Cuma aku tinjau ni ang pabui bi, ada antara ang jemoh ni baru di. Mau segera pergi ni babi, toto urut kau malai. Mau nga, cuma aku senggol ni mion ni ang petaian, jeda haha ni sadi. Cuma menanda diku jiwa biasa pribadi. Hobiye no, nenek sura, di laut kemen iza tama tiroi. Oh, bawa kalu le, nengku ada dona. Biar bi mau, tak haha ni jeda akar, cuma tiksha tak kebadi.